မတရားဆက်မရှိဘူးလားခွေဖွဲ့ဖို့မှာနော်တရားဝေပိုင်ခွင့်ဆက်မရှိဘူးဒီကတော့တရားနဲ့တွေ့ဖို့ကတော့အရေးကြီးတာပါနော်တရားနာဘုရားဟောတဲ့တရားပေါ့အမှန်တရားပေါ့အမှန်တရားနဲ့အမှန်တရားနဲ့တွေ့ဖို့ပေါ့တရားစာဖတ်တာပဲဖြစ်ဖြစ်တရားနားထောင်တာပဲဖြစ်ဖြစ်လက်တွေ့ကျင့်ကြံထုတ်တာပဲဖြစ်ဖြစ်ပေါ့သီလသမာဓိပညာအလုပ်ပေါ့သီလဆောင်ထိန်တယ်မာဓိကြတော့စိတ်တည်ငြိမ်အောင်ကြိုးစားတာပေါ့ပညာကြတော့စိတ်ဆင်ကြအောင်လုပ်တာပေါ့အဲ့ဒီလုံရက်တွေကတော့တန်ဖိုးရှိအဲ့ဒီအလုပ်တွေနဲ့ပတ်သက်မှာပဲတကယ်တက်တာရရမှာပေါ့လေချမ်းသာရရမှာပေါ့လွမြောက်မှုအစစ်ပေါ့လွမြောက်မှုအစစ်ကိုတွေ့ရှိနိုင်မှာပေါ့လို့မဟုတ်ရင်တော့မပြီးနိုင်ဘူးပေါ့ဒီမှာကိုယ်ရဲနာရဲသေးတယ်မပြီးနိုင်ဘူးပေါ့ဒီလိုပဲအဖန်တလဲလဲဖြစ်နေမှာပေါ့တရားတွေကတော့အာကိုရာအစစ်ပေါ့လုံရက်ပေါ့အစစ်ဆိုတာလဲပုံကိုတတ်သွားတော့မဟုတ်တရားသီလဆောင်ထိန်တဲ့အလုပ်ပေါ့၅ပါးပေါ့အနည်းဆုံး၅ပါး၈ပါး၉ပါး၁၀ပါးအဲ့လိုသီလကိုဆောင်ထိန်ဆောင်ထိန်တဲ့လုပ်ရက်ပေါ့သီလချိုးဖောက်တာအကုသို့ပေါ့သီလကိုဆောင်ထိန်ကုသို့ပေါ့အကုသို့မဖြစ်အောင်ပေါ့လူတွေကကျတော့သီလကိုချိုးဖောက်နေရဆိုရင်အကုသို့ဖြစ်နေတော့ဒီယုံနံဆိုတဲ့အမှန်တရားတွေနဲ့အမှန်တရားနဲ့ပတ်သက်တဲ့တတိဝိရိယတမာရီတွေရှိအောင်ကြိုးစားတာကြတော့အမှန်တရားနဲ့ပတ်သက်တဲ့တိကျမှုပေါ့တတိပေါ့အမှန်တရားနဲ့ပတ်သက်တဲ့တတိအမှန်တရားနဲ့ပတ်သက်တဲ့ဝိရိယပေါ့အမှန်တရားယုံနိုင်နဲ့ပတ်သက်တဲ့တမာတိရှိအောင်ကြိုးစားရအောင်အဲ့ဒါကသမထအလုပ်ပေါ့တရားမထုတ်ဘူးဆိုရင်တော့ဒါကိုမိသားစုကိုသားသမီးဒါကိုအိမ်ပေါ့ကိုအလုပ်ဒါတွေနဲ့ပတ်သက်တဲ့ကိုဥစ္စာပစ္စည်းပေါ့အဲ့ဒါတွေနဲ့ပတ်သက်တဲ့တတိဝိရိယတမာတိပဲရှိတက်ရှိတက်မဲ့တွေပေါ့ဒါတွေနဲ့ပတ်သက်တဲ့တတိဝိရိယတမာတိပဲရှိဒီယုံ nant ဆိုတဲ့အမှန်တရားပေါ့အဲ့ဒါနဲ့ပတ်သက်တဲ့တတိဝိရိယတမာတိမရှိဘူးပေါ့အဲ့တော့ပုဂ္ဂိုလ်တ attva ကတော့ပျက်စီးမှာပဲပူဘေးနာဘေးသေဘေးတင့်မှာပဲဘေးတင့်နေတာပေါ့ဝိလာနေဆိုတဲ့ဟိုကဘေးတင့်နေတာဝိခံနေရတာကိလေသာနှိမ့်ဆက်တာခံနေရတယ်ပေါ့ပြုလို့မဆုံးနိုင်တဲ့အလုပ်တွေလုပ်နေရတာဝိခံနေရတာစားလိုက်စားလိုက်အိတ်လိုက်ဒီမဆုံးနိုင်တဲ့အလုပ်တွေပေါ့သွားလိုက်လာလိုက်ပြောလိုက်ဆိုလိုက်ဘရောမှလည်းပြီးမှာမို့တရိษံလည်းဒီတိုင်းပဲတနေ့တနေ့ပါလုံနေလည်းဒါပဲလုံနေရတာကိုအဲ့ဒါဝိခံနေရတာကိုကိလေသာလောဘဒေါသမောဟတွေဖြစ်နေတာမဆုံးနိုင်ဘူးဒီခန္ဓာ၅ပါးခန္ဓာ၅ပါးဤခန္ဓာ၅ပါးယုံနာ၅ပါးဖြစ်နေတာကိုဖြစ်မှမသိဘူးပေါ့ခန္ဓာ၅ပါးယုံနာ၅ပါးကိုယောက်ျားမိန်းမလို့ထင်တယ်ပုဂ္ဂိုလ်တ attva လို့ထင်တယ်ငါပဲသူပဲမိဘပဲတာဝန်ပဲပဲလို့ထင်တယ်ပေါ့အဲ့လိုအထင်မှားနေတာမဆုံးဘူးပေါ့မသိတာကြီးကမတိမှုကတဏှာလဲနေတာဘယ်တော့မှအဆုံးမရှိဘူးအဲ့တော့ဝိပါကဝက်ပေါ့လို့ဝက်ခံနေရတာအဲ့ဒါလူလဲဒီတိုင်းပဲတိရစ္ဆာန်လဲဒီတိုင်းပဲနတ်ပြန်မာလဲဒီတိုင်းပဲအဲ့တော့လူကတော့အသိဉာဏ်ရှိတော့အဲ့ဒီအမှန်တရားကိုနားလည်အောင်ကြိုးစားလို့ရတယ်ဝက်လဲနေတာပြုလုပ်နေတဲ့ဝက်တွေပေါ့ဖြစ်နေတဲ့လောဘဒေါသမောဟဖြစ်နေတာလဲဝက်ခံနေရတာဘယ်တော့မှမဆုံးတော့ဟိုယောဂဖြစ်တယ်လို့ပေါ့အမြဲတမ်းဟိုဟာဖြစ်လိုက်ဒီဟာဖြစ်လိုက်ဆိုတော့ဒါဝက်ခံနေရတယ်လောဘဖြစ်လိုက်ဒေါသဖြစ်လိုက်မောဟဖြစ်လိုက်ဆိုတာဒါဝိလည်နေတာဝိခံနေရတာကြည့်လို့နေရတာတွေကလည်းဒါတနေ့လာနဲ့ဒါပဲလုံနေကြအလုပ်တွေပဲအဲဒါတွေကလည်းဒါလုံနေရတာကဒီပြုလုပ်မှုတွေကလည်းဝိတွေပဲပေါ့ဒီခန္ဓာ၅ပါးယုံနာ၅ပါးဆိုတာပဲနိဗ္ဗာန်ဆိုတာကိုနားမလည်တော့ခန္ဓာ၅ပါးယုံနာ၅ပါးဒါ ਉਹ ပဲပုဂ္ဂိုလ်တ attva ယောက်ျားမိန်းမခလေးလူကြီးပေါ့အဲလိုအထင်မှားနေတာအမှန်မသိတဲ့ဝိလည်နေတာပေါ့အဲဒါလည်းမဆုံးတော့တရားလို့ကြတော့အဲ့ဒီလိုအဲ့ဒီအမှန်တရားကိုအဲ့ဒီအမှန်တရားနဲ့ပတ်သက်တဲ့တတိရှိနေရတာပေါ့အဲ့ဒီအမှန်တရားကိုသိအောင်လို့ဝိရိယဆိုင်နေရအဲ့ဒီအမှန်တရားအပေါ်မှာတမာတိရှိနေရမှာပေါ့တရားနဲ့နေရဆိုရင်တက်တာတရားလက်လွတ်ဖြစ်နေရဆိုရင်မတက်တာအလုကရှုပ်နေတာဘယ်တော့မှပြီးမှာမဟုတ်တဲ့အလုတွေလုံနေရလောဘဒေါသမောဟဖြစ်နေတာကိုဖြစ်မှမသိပဲနဲ့အဲ့ကိလေသာနှိမ့်ဆက်တာကိုခံနေရတာမဆုံးဘူးတတ္တာခွေစိတ်တတ္တာခွေစိတ်ချမ်းသာခွေမှာစိတ်ရဲ့လွတ်လပ်ခွေဆိုတာမရှိဘူးစိတ်ပင်ပန်းနေတာကိုမသိဘူးဖြစ်တာတော့အမြဲဖြစ်နေတာပဲကိုကမသိတာများတယ်စိတ်ကမလွတ်လပ်လောဘဒေါသမောဟတွေကလွတ်ကွင်းလွတ်ကင်းမှုမရှိဘူးလောဘဒေါသမောဟဖြစ်နေရတဲ့ဒုက္ခကလွမြောက်ခွေမရှိဘူးဒီမှန်တရားတွေကိုသိအောင်လို့ဒါကြိုးစားနေတာဒီမှန်တရားတွေနဲ့ပတ်သက်တဲ့တတိဝိရိယသမာဓိတွေဖြစ်အောင်ကြိုးစားနေတာအာတမာတိမှန်ကန်တဲ့တမာတိပေါ့မှန်ကန်တဲ့တတိဝိရိယတမာတိ
ဒီခန္ဓာ၅ပါးယုံနာနဲ့ပါကအနိစ္စဒုက္ခအနတ္တပဲမမြဲတာပဲဆင်းရဲတာပဲဘုသူလိုဘုသူကြိုင်မှမလိုက်တာပဲမပြတ်တလဲဆက်သေပွဲဝင်နေတာပဲမသိင့်သေးတာပဲပေါ့တစ်ခုခုတယောက်ယောက်မဟုတ်တာပဲတုံညတပဲဖောက်ပြန်ပြစီမှုတဲ့ဒုက္ခသစ္စာပဲဆိုတဲ့အမှန်တရားကိုနားလည်တာကြတော့ပညာပေါ့အဲတိလသမารိပညာဆိုတဲ့မဂ်ကင်မှန်ကန်တဲ့မဂ်ကင်နေဖြစ်အောင်ကြိုးစားတဲ့အလုံးနဲ့ပတ်သက်ဖို့ကတော့အဓိကဘုရားဘာသာဖြစ်တဲ့ဒါတရားတရားတန်ခါနဲ့ပတ်သက်တယ်ဒါပေမဲ့တကယ်မှန်ကန်တဲ့သတိဝိရိယသမာဓိပညာတွေမဖြစ်ဘူးဆိုရင်တော့ဒါဟိုညစ်နာတာပေါ့ဒီဝိစင်းရဲတွေကကင်းလွတ်ဖို့အခွင့်အရေးရှိတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးမရရှိဘူးဆိုရင်ဒါညစ်နာတာပေါ့အဲဒါကြောင့်တရားတဘောရကြတော့ဒါသေတာရှင်နာအရေးမကြီးတော့အသက်ကြီးတာငယ်တာဆင်းရဲတာချမ်းသာတာကြမ်းမာတာမကြမ်းမာတာတွေအဲ့ဒါတွေကအရေးမကြီးဘူးဒီအမှန်တရားနဲ့ပတ်သက်တဲ့မှန်ကန်တဲ့ပေါ့သတိဝိရိယသမารိပညာတွေဖြစ်နေဖို့ပေါ့ယုံနံဆိုတဲ့အမှန်တရားနဲ့ပတ်သက်တဲ့သမာရိပညာတွေယုံနံအပေါ်မှာတတိအသိရှိနေဖို့ယုံနံနဲ့ပတ်သက်ပြီးတော့မှန်မှန်ကန်ကန်နားလည်နေတော့သမာရိဆိုတဲ့တည်ကြည်မှုဖြစ်တယ်ပညာဆိုတဲ့စိတ်စင်ကြယ်မှုဖြစ်တယ်အဲ့ဒါကအဓိကတရားတဘောအရာကြည့်ရဆိုရင်တော့ဟိုပူဇော်မရှိဘူးပေါ့လေဒါသိနာခြင်းတရားကလည်းပူဇော်မရှိဘူးသိရမယ်ဆိုတာလည်းပူဇော်တော့မရှိဘူးအရေးကြီးတာဒီမှန်ကန်တဲ့သတိဝိရိယသမာဓိတွေပေါ့ပညာတွေဖြစ်ဖို့နားလည်မှုမှန်မှုလောက်ရမှန်မှုအဲ့ဒါကပဲအရေးကြီးတာယောဂီရှုထောင့်ကြည့်ရင်တော့ဒါနားတယ်ဆိုတာအရေးကြီးတာပဲအနာပြောက်ဖို့မသိဖို့အရေးကြီးတာပေါ့မနာဖို့အရေးကြီးတာပေါ့မအိုဖို့အရေးကြီးတာပေါ့တရားတော်ရတော့ဒါတွေကအရေးမကြီးဘူးတရားအားကိုးတယ်ဆိုတော့အဲ့လိုနားလည်မှုပေါ့ကိုယ်လည်းလူတရားနာနေအဲ့ဒါနားလည်အောင်ကြိုးစားအဲ့ဒါတရားကိုရအောင်ဒါတော့အာကိုရအစ်စ်ပေါ့သူအာမကိုနိုင်တယ်ကိုအာကိုသူနဲ့ကိုနေဆက်ဆက်နေရဆိုတော့အဲ့လိုကိုပတ်သက်ခွင့်ရသွားတာပေါ့တရားရိတ်တာနဲ့ပတ်သက်သွားတယ်တရားရိတ်တာမရောက်ရင်တော့မှနောက်သူ့လိုတရားပြဆရာနဲ့ပတ်သက်သွားတယ်တရားအလုပ်တွေနဲ့ပတ်သက်သွားတယ်အဲ့ဒါတန်ဖိုးရှိတာပေါ့နောက်လည်းပတ်သက်ခွင့်ရတာပေါ့လေပတ်သက်မှလည်းနားလည်နိုင်တာပေါ့ဥစဉ်နဲ့ပတ်သက်မှဥစဉ်အကြောင်းနားလည်နိုင်တာဒီလိုရိတ်တာနဲ့ပတ်သက်တော့မှရိတ်တာအကြောင်းနားလည်တယ်မပတ်သက်တဲ့လူကသိ ਉ မသိဒါလို့ဘုရားတရားတန်ခါနဲ့ပတ်သက်တော့မှဘုရားတရားတန်ခါအကြောင်းကိုနားလည်ဖို့အခွင့်အရေးရှိတာအဲ့ဒါတန်ဖို့ရှိတယ်ဘုရားတရားတန်ခါလောက်မျက်နှိုးစရာကောင်းတာတော့မရှိဘူးပေါ့တန်ဖို့ရှိတာတော့မရှိဘူးကျန်တဲ့စေဝါတွေဝေကြီးတွေလောကီအောင်မြင်မှုတွေပေါ့ဒါတွေကတကယ်တန်ဖို့ရှိတာအစ်စ်မဟုတ်လူဆိုတာလည်းတကယ်တန်ဖို့ရှိတာအစ်စ်မဟုတ်တန်ဖို့ရှိတာကလောက်ရဒီလားဆောက်တည်တဲ့အလုပ်ယုံနံဆိုတဲ့အမှန်တရားနဲ့ပတ်သက်တဲ့သမารိရှိအောင်ကြိုးစားတဲ့အလုပ်ဒီယုံနံရဲ့မမြဲစင်းရဲတဲ့တဘောတွေဘုဒ္ဓလိုဘုဒ္ဓကြိုင်မှမလိုက်တဲ့တဘောတွေတစ်ခုခုတယောက်ယောက်မဟုတ်တဲ့တုံညတတဘောတွေဒါတွေကိုနားလည်တဲ့ပညာဖြစ်ဖို့ကအဓိကအဲတရားနဲ့နေတယ်ဆိုတာအဲ့လိုနေရတာပေါ့ကိုယ်လည်းအဲ့လိုမျိုးနေအောင်ကြိုးစားအဲ့ဒါဆိုရင်ဟိုကိုကိုမိပါမှာမဟုတ်ဘုဒ္ဓပဲဖြစ်ဖြစ်ဒီလိုပဲအဲ့ဒါတော့ဟိုအတတ်နိုင်ဆုံးပေါ့ကိုလှုပ်ပေးနိုင်တဲ့အတတ်နိုင်ဆုံးလှုပ်ပေးတာပေါ့ဒီလိုမျိုးစိတ်ကူတာစိတ်ဟုတ်ပို့တာဒါဒါတော့လောကီတဘောအရာအကောင်းဆုံးလောက်တာပဲရှိစေုံတင်နေပေါ့ဒါစီအားကိုးတယ်ပေါ့ဆရာဝန်အားကိုးတယ်ဒါတွေကလောကီတဘောအရာပေါ့ဒါအကောင်းဆုံးလောက်တာပဲရှိဒါပေမဲ့အဲ့ဒါတကယ်ကောင်းတာအစ်စ်တော့မဟုတ်သေးဘူးပေါ့ဒီကိုယ်တိုင်လုံမှတို့ဒီလိုပဲစေုံတွေမှာတရားတော်ဟောတယ်ဆိုတာဒီလိုပေါ့ဒီမှာမှန်ရှင်တွေကလုံမှမလုံနိုင်ဘူးဒါကြောင့်ဥစဉ်တော့ဒီလိုလာလောက်တာတရားတိလသမารိပညာအလုတ်တွေနဲ့ပတ်သက်သွားအောင်ပေါ့တည်သွားမှဆိုရင်တော့မတတ်နိုင်တော့ဘူးပေါ့လေမတည်သေးဘူးဆိုတော့ကွာကြိုးစားလို့ရတာပေါ့ဒါတော့အကောင်းဆုံးအလုတ်ပေါ့ကိုယ်လည်းအကျိုးရှိတယ်သူလည်းအကျိုးရှိတယ်လှုပ်တဲ့လူလည်းအကျိုးရှိတယ်တွေးကြုံရတဲ့လူကလည်းအကျိုးရှိတယ်ပေါ့ဒါဟိုအတတ်နိုင်ဆုံးလှုပ်တာပေါ့ဒါအမှန်တရားအကြောင်းပြောတယ်ဒီဒကာမကြီးကိုအကြောင်းပြပြီးတော့မှဒါအမှန်တရားအကြောင်းတရားဟောတယ်ဆိုတော့ဒါအတတ်နိုင်ဆုံးလှုပ်ပေးတာပေါ့သူလည်းအကျိုးရှိတယ်နားထောင်ရတဲ့လူလည်းအကျိုးရှိတယ်သူနဲ့ပတ်သက်တဲ့တရားပွဲလေးဖြစ်သွားတာ။အဲ့ဒါတန်မိုးရှိ။တရားဟောတဲ့လောက်ရပေါ့။တရားနာတဲ့လောက်ရပေါ့။အဲ့ဒါတန်မိုးရှိ။စေကူးတဲ့လောက်ရတို့ဒီစေုံတင်တဲ့လောက်ရတွေဒါတွေကတလောက်တန်မိုးရှိတာမဟုတ်ဘူး။ဒါကတော့ဘယ်လိုမဆိုလုံနိုင်တယ်။ဘုရားဘာသာမှမဟုတ်ဘဲဘာသာမှမဆိုဒီလိုမျိုးလုံတယ်။စေတောက်တာလည်းကုလို့ရတာမှမဟုတ်တာ။တရားစေတောက်တာပေါ့။သီလဆောင်ထိန်၊သမာဓိတည်ကြည်အောင်ကြိုးစားပညာဖြစ်အောင်ကြိုးစားတဲ့လောက်ရပေါ့တရားစီပေါ့ဘုရားစီအိုက်စီရမှာတကယ်တန်ဖို့ရှိတာအစ်စ်အဲ့ဒါကိုကကြိုးစားပြီးတော့မှပြုလုပ်နေပေါ့တရားဝေဖွင့်တာပေါ့ကိုနာပေါ့သူတို့ကနဲ့သူ
จ้าๆมันจ้าๆอะไรเราพิสามไม่ใช่นี่ก็တော့ตีใสไม่ใช่เหมือนกันมันตีใสใช่ดีแล้วตัวมันใสใช่ดีแล้วใสก็တော့ตัวเนี่ยตัวตีได้มั้ยอีจันนี่อีจันนี่ตีได้มั้ยปูเนี่ยปูได้ตีได้มั้ยใสใช่เลยสรุปกู้เสร็จเลยยาแล้วกูอ่ะปูเนี่ยตัวปูได้ใสกู้เลยยากูอ่ะวันเนี่ยตัวแล้ววันเนี่ยได้ใสกู้เลยยากูอ่ะอีจันนี่เลยสรุปตัวแหละอีจันเนี่ยใสดิกู้เสร็จเลยยาแล้ว แล้วสิทธิ์ตัตตายาอย่างเนาะลงอยู่ยาแล้วคือเราดิโลမျိုးนี่เนี่ยเลยมาเลยเตียหอไปเลยตะชู่ส่วนน่ะตลอดเลี้ยวสิทธิ์ก็สิทธิ์ซีเย็นนี่น่ะว่าสิทธิ์เป็นมั้นนี่น่ะสิทธิ์ก็ตลอดทุกข์ยอกนี่น่ะดูเตียอติรอไม่ใช่ว่าไอ้ไม่ตีสิทธิ์มาว่าเป็นมั้นซีเย็นนี่ปูหลองนี่น่ะอากูยังไม่ใช่ဖြစ်นี่น่ะเตียอะไรရှင်းပြပြီးได้สิทธิ์ก็ငြိမ်းချမ်းတော့ ถ้าบ่มาจ้าတော့မကြောက်ဒါပေမဲ့ဒီတရားနဲ့ပတ်သက်လာရင်ဟိုကျင့်နှံ့မှုရရှိတာငြိမ်းချမ်းမှုရရှိတာတည်ငြိမ်မှုရရှိတာအာကူလို့ရသွားတာအဲ့တော့အာကူရရသွားတော့စိတ်သက်သာရတော့ဘာအာကူလို့အာကူကမသေးကန်ဒီမှာဘာလို့လို့တော့မသိဖြစ်နေအဲ့ဒါဒုက္ခရောက်ဒါမှရတော့အေးချမ်းပါတယ်ဘာမှတော့ဆွေးရတာတော့မရှိပါဘူးဒါပေမဲ့ กูกูกูบักกะลากองซงจุบไปไหนเนาะกูว่าดากองกาวน่ะลุ่นเนี่ยมาบ่มึงกูโดดอกช่องมาเป็ดลุ่นนี่บ่เตียนาตีลาตมะรีปัญญาลุ่นกูจูซาบีลุ่นนี่บ่ดากูอัตตไหนซงลุ่นดาตีลาศีลาอตุลุ่นบ่กูลุ่นก็รอกาวน่ะลุ่นนี่กูบ่กูกาวเนี่ยปิลุ่นหมู่บ่เปียวสู่หมู่บ่ตรีตองหมู่บ่อะห่าผิดนี่บ่ว่าเยจีอ่ะ အဲ့မှာကွာကိုယ်မှရှိရမယ်ပေးလို့ရတာကိုယ်ကပူနေအပူပဲပေးလို့ရကိုယ်ကစိုးရင်နေတို့လည်းစိုးရင်မှုပဲပေးလို့ရကိုယ်ကအေးချမ်းနေမှာတို့အေးချမ်းမှုပေးလို့ရစိတ်စိတ်ချင်းရတာကူးဆက်တာလူလူချင်းယောဂါကူးလို့လည်းပဲစိတ်စိတ်ချင်းလည်းကူးတာကိုယ်ရင်အပူကူးတယ်အေးအေးကူးတယ်ကြောက်ရင်ကြောက်စိတ်ကကူးဆက်တယ်လောဘကလည်းကူးဆက်တာအဲ့ကူးကြောင်တော့သူများစိတ်မစင်းရအောင်လုပ်ရတာ ကိုယ်စိတ်ဆင်းရဲနေကိုယ်မြင်ရတဲ့လူကလည်းဆင်းရဲကိုယ်နဲ့ပတ်သက်တဲ့လူတွေဆင်းရဲတယ်ကိုယ်ကစိတ်ဖောက်ပြန်နေကိုယ်နဲ့ပတ်သက်တဲ့လူတွေလည်းစိတ်မချမ်းတော့ကိုယ်စိတ်ကတည်ငြိမ်အောင်အေးချမ်းအောင်လုပ်နေတာကကိုယ်ကြောင့်မလို့သူများဒုက္ခမရောက်ဘူးကိုယ်မှဖြစ်တဲ့စိတ်ကကိုယ့်ကိုယ်ကိုယ်နဲ့မကအောင်ကိုယ်နဲ့ပတ်သက်တဲ့လူတွေကဒုက္ခပေးတယ်ကိုယ်ကလောဘကြီးနေကိုယ
ဟိုကလူကျင်တတ်မှတ်မှုကင်းတယ်ဆိုရင်ကိုယ်နဲ့ပတ်သက်တဲ့လူတွေလည်းလူကျင်တတ်မှတ်မှုဖြစ်နေရတဲ့ဒုက္ခတက်တာရရရှိတာကိုကအပူစိုးရင်ပူပန်မှုကင်းတယ်ဆိုရင်ကိုယ်နဲ့ပတ်သက်တဲ့လူတွေလည်းစိုးရင်ပူပန်နေရတဲ့ဒုက္ခတက်တာချမ်းသာလူတယောက်ကစိတ်ဖောက်ပြန်နေကြံတဲ့လူတွေလည်းဒါတခြားဆက်ဆက်ပတ်သက်တဲ့စိတ်တွေအကုန်လုံးဒုက္ခရောက်တာရင်းငလျင်လှုပ်တယ်လို့ပေါ့လောဘဒေါသမောဟဆိုတဲ့စိတ်ရဲ့ငလျင်တွေပေါ့ဒါတွေလှုပ်တယ်ဆိုရင်လည်းဆက်ဆက်ပတ်သက်တဲ့စိတ်တွေအကုန်လုံးဒုက္ခပေးတာကျွန်တော်ကိုယ်စိတ်ကိုတည်ငြိမ်အောင်အေးချမ်းအောင်လို့စင်ကြယ်အောင်လို့ကြိုးစားနေတာဒါကိုယ်နဲ့ပတ်သက်ကိုယ်စိတ်ကိုရောကိုယ်နဲ့ပတ်သက်တဲ့စိတ်တွေရောဒါတည်ငြိမ်အေးချမ်းအောင်လှုပ်နေတာဒါအကောင်းဆုံးလှုပ်ပဲပေါ့ခဏလေးတရားထန်လိုက်ပြီးအမြဝေပြလိုက်နော်ခေါင်းမမတ်ထားပါခေါင်းမမတ်ထားပါကိုယ်ခန္ဓာကိုတောင်းတင်းမထားပါနဲ့ကိုယ်လေးခြေကိုအောက်ကိုဖိမထားပါနဲ့ဒဲလက်ပေါ်မှာညာလက်တင်တာပဲဖြစ်ဖြစ်ညာဘက်ကိုပေါင်ပေါ်မှာတင်တာပဲဖြစ်ဖြစ်အသားလေးပဲတင်ထားပါဖိမထားပါနဲ့အားမဆိုင်ပါနဲ့ရစိကိုသားလေးမိထားပါစိတ်ကိုလျှော်တာပါအကြောတွေကိုလျှော်တာပါအာယုန်တွေနောက်ကိုမလိုက်ပါနဲ့ဝင်လေထွက်လေကိုသတိထားပါဝင်တော်ဝေမှန်ထွက်တော်ထွက်မှန်သိအောင်အသက်ရှူတော်ရှူမှန်သိအောင်လို့ကြိုးစားနေရပါမယ်။ကိုလှုပ်ချင်တာလေးကိုဆွတ်လွတ်ပြီးတော့သူ့အနေနဲ့သူဖြစ်ပေါ်နေတဲ့အသက်ရှူတွေးရှူထုတ်ပြုလုပ်မှုကိုသတိထားပါ။ခေါင်းမမတ်ထားပါခေါင်းမမတ်ထားပါကိုယ်ခန္ဓာကိုတောင်းတင်းမထားပါနဲ့မျက်စိကိုသာလေးမိတ်ထားပါစိတ်ကိုလျှော်ထားပါတရားနာနဲ့တရားထိုင်နေဆိုတာမှန်ကန်တဲ့ကြိလုံမှုတွေပါမလို့ရင်မာပါလေဒါမဲ့ဒီလုတ်တွေကိုပြစ်လုတ်ပဲပြစ်လို့အောင်မှာပါ
nga lâu sau đấy, tập hợp hà này lâu quá mà không bằng, nga lâu đã sau bi đó, thì ở thâu đây rồi thì nhà này cả, cố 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 xem làm được mà này, chỉ lâu về chỉ lâu ba, nga lâu đã tu lâu đã nga lâu tu lâu sau đấy, tập hợp hà này, ở đâu mà biểu bài này, nga lâu đã sau đấy tập hợp hà, mà ba về này bọ, nga lâu sau đấy. Thôi mà bà về nè, chỉ lâu đẹp phụ chú già mà, chỉ lâu mua đi rồi xí bán, chỉ lâu đẹp bốc bốc đã đoàn xí bán, chỉ lâu mang cái này nào lại mua xí bộ chú già mà mấy, ngắm mà hậu đùm mà hậu, nãy nay yêu đàn này hậu đấy, đi nãy yêu sáng này, nãy sao đâu khai nó già mà mấy, và đi mang đi yêu, nào lại à mấy, ta mua thà à mấy, bác sĩ mấy sốt rồi ta mua thà này, suy về nguy về sốt rồi ta mua thà này. Đúng vậy nè, bây giờ mà bây giờ sửa mà ta muốn thay đấy, anh suy nghĩ đi, đúng vậy nè, bây giờ mà đi nè mà, chỗ bên này mới sửa đấy, chỗ này sửa đấy, mà để yao, tôi không có để yao yao mà hậu đấy, chỗ này để mà tự khai ra sửa đấy, mà để yao, sa thu bi đó, ta muốn thay vào, ta mà đang lắc hành nào chú ta vào, ngắm hậu đào, chỗ này ngủ ngắm lâu bạn đấy, chỗ này ngủ chỗ này mới luôn. Thì yêu yêu mà hậu đạo, thì yêu yêu mà lâu bản ấy. Thì yêu yêu mà hậu đạo, thì yêu yêu mà hậu vũ, ngã mà hậu vũ, đủ mà hậu vũ lộ về. Lớt khả nèo, dù ra quá. Cô ấu xà mà hậu đạo, ngã hà lê mà hậu, tu hà lê mà hậu đạo. Thì không có mà hậu đạo. Cô mà bài nào, cô mà bài mũ lộ về. Cô xà mà hậu đạo, cô xà mà hậu vũ lộ về. Lớt khả nèo, dù ra quá. Ngã ngáo xà mà hậu đạo. Mà mang gàng gàng lớt khả nèo, dù ra quá. Cả má tiền mà bác, dấu này ngài dấu này mê bọc. Tôi cứ mà hậu đạo, tôi yêu mà hậu đạo, tôi cứ mà hậu đạo về, tôi yêu mà hậu đạo về sự đạo. Mà mang gần gần lấy khả năng chú giáo á. Mang gần này lâu dạp sư phụ à, đi gạo á. Lâu đi à, má này lâu, má tiền à lê. Nói lại mua à, má này lâu, má tiền à lê. Rồi má tiền này sự đạo. Mang gần này lâu dạp bảo vậy. Dạ, em nhau vậy là mất đặc khai. Chúng tôi đủ đi. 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 Tâm thang vật nà cụ đô. Tâm thang vật nà cụ đô. Ý cụ đô cao mù á lâm đô y. Phô bà gà gô. Phô bà gà gô. Đúng mà đò chân đầy bà huế. Đúng mà đò chân đầy bà huế. Á xa đò huế xê hô nê. Á xa đò huế xê hô nê. Á tà tâm nhà rô nê đô quà. Á tà tâm nhà rô nê đô quà. Đúng nà bìa mà tà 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 á lâm đô á. Nè chà mà tà tà á lâm đô á. Nhà bí huy bái. Nhà bí huy bái. Cái khu chênh đi bí lâu khe đêm nhạc. Cái khu chênh đi bí lâu khe đêm nhạc. Phụ đồ cao mục á lông đồ y. Phụ đồ cao mục á lông đồ y. Phụ bà gà gô. Phụ bà gà gô. Chân ông tu nê. Chân ông tu nê. Thật đủ tham nhạc yá sĩ vệ. Thật đủ tham nhạc yá sĩ vệ. Hoàng nhạc hoàn đá. Hoàng nhạc hoàn đá. Tà rú khó nảy giá hoà chí. Tà rú khó nảy giá hoà chí. Yeah.